အလုံးမင်းင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဆိုတော့ဒီညကတော့ Europa Champions League ပွဲစဉ်တွေရဲ့တကယ့်စိတ်ဝင်စားစရာပွဲတွေတိုင်နေကြတယ်။အဲ့ထက်မှဒီဘယ်လိုပြောမလဲလုံးဝမထင်မှတ်တဲ့ show ရလက်တွေလဲထွက်သွားခဲ့တယ်။အဲ့ဒါကတော့ Yakin Glow ရဲ့အတင်ကားအင်ကွတ်ပါအက်တလန်တာကိုမထင်မှတ်ပဲရှုံးနေသွားခဲ့တို့တစ်ဖက်ကအသင်းရဲ့ရလက်နောက် Real Madrid အသင်းကအိုဆူကာဂရုကမှတ်တမ်းတွေကလည်းတကယ့်ကိုအကျိအနှံ့ရှိခဲ့တာပါ။ ဆိုတော့ပထမဆုံးအနေနဲ့လီပါပူးကိုကြီရင်ဒီအုပ်စုမှာ၃ပွဲလုံးနိုင်ထားတယ်။နောက်ဆက်လက်တက်ဖို့ကြေညာတော့ရှိထားပြီးတော့မှဒီနှစ်ပွဲ9ပွဲရတာနဲ့တို့ဘယ်လိုပဲမှရှုံးထွက်အဆင့်ကိုတက်ရောက်မှာဖြစ်ပေမဲ့ဒီရာဂန်ကလော့ရဲ့အသင်းကချန်ပီယံလိမှာတို့မထင်မပဲရှုံးပွဲတွေးထားတယ်။ပြီးခဲ့တဲ့နှစ်ကဒီအက်တလက်တီကိုမက်ဒရစ်ကိုရှုံးပြီးတဲ့နောက်ပိုင်းမှာလီပါပူးတွေတကယ့်ကိုမှတန်းကောင်းပိုင်ဆိုင်ထားပြီးမှ နောက်ထပ်မထမပဲရှုံးနေတာပါဒီဘက်မှာလီပါပူးတင်းနေတဲ့အဓိကကစားသမားတွေအချို့ကိုနားထားပြီးတော့ဂိုးမားအလစ္စင်ဘက်ကပါတယ်နောက်တစ်ခုကတော့ဒီတက်စီမီကတ်ဆိုတဲ့တက်စီမီကတ်ဆိုတဲ့ဒီပန်ခန်းစစ်ကသမားဒီဂရိကခေါ်ထားတဲ့ကစားသမားကြီးဂျိုမာတင့်နဲ့ရစ်ဝီလီယန်နဲ့ဟိုဘက်ကနီကိုဝီလီယန်ပေါ့ဒီကွင်းလယ်မှာတော့ဒီဒီကာတီဂျုံရယ်၊ဗိုင်းနယ်တန်ရယ်၊ဂျိမ်းမီနာရယ်ကစားပြီးတော့တိုက်စစ်ကတော့ဒီဘိုအိုရီကီနဲ့ဆာဒီယိုမာနီရယ်ဒီကိုဗစ်ကပြန်လာခဲ့တဲ့မိုဆာလက်တူပြန်ပါတယ်ဒီ ဒီအက်틀န်တာအသင်းမှာတော့ထူးထူးခြားခြားတိုက်စစ်မှုစပါတာနဲ့မိုရီယိုကိုမတုံးမဲနဲ့ပါပီဂိုမန်စ်နဲ့ဒီယိုဆက်အီလီချစ်เนี่ยကိုတုံးခဲ့တယ်။အီလီချစ်ဆိုရင်ပြီးခဲ့တဲ့နှစ်ချန်ပီယံလိရှုံးထွက်အစစ်ဗလင်စီယာနဲ့ပွဲမှာ၄-၂အတွင်းပြီးခဲ့တဲ့နောက်ပိုင်းမှာဒါပထမဆုံးအကြိမ်သူ့အနေနဲ့ဒီဂိုးပြန်သွင်းနိုင်တယ်ဒီဒီပွဲမှာသူခြေစွမ်းပြခဲ့တာပါ။ဒါမဲ့ဒီနှစ်ပွဲမှာလီပါပူးဟာကျွန်တော်တို့ဒီဘက်နောက်ပိုင်းတခြားလုံးမှကြီးခဲ့တဲ့ပွဲစဉ်တွေမှာတော်တော်ကိုညံ့နေတယ်လီပါပူးဗျာ။ဒီ chance created အပိုင်းမှာလည်းတော်တော်လေးအားနေတယ်။နောက်တစ်ခုက လီပါပူးဟာတပွဲလုံးအတိုင်းတားမှာဒုတိယပိုင်းမှာသူလူစားလဲပြီးတော့ကစားမားတွေအများကြီးအန်တီရောဘဆင်တို့ဂျူဂျူတာတို့တဖက်ကဖမီနိုတို့လူကစားမားတွေဖပီယူတို့လူကစားမားတွေပါပင်မဲ့သူတို့ဟာတကယ့်ကိုဖလက်ဖြစ်နေတယ် အိုက်စီဘိုင်ကအသာခံစီအားလို့ကိုအာနေကြည့်ပြီးတော့ဒီအက်틀န်တာကိုဒီပေးလိုက်ရတဲ့2မိနစ်တွင်ပေးလိုက်တဲ့နှစ်ဂိုးနဲ့ရှုံးသွားတယ်ဆိုတော့ဒီနှစ်ဘက်မှာအက်틀န်တာတို့တကယ်ကိုကောင်းပြီးတော့ပွဲရဲ့မန်နော့သမတ်စုကိုတော့ဒီတကယ်ကွင်းလယ်မှာခြေစွမ်းပြခဲ့တဲ့အသိန်းကောင်းဆောင်ပါဘီဂိုမန့်ပေါ့သူရဲ့ဘောလုံးမူဗ်မန့်လေးတွေကင်ထားတာဒီတကယ်ကိုကောင်းနေပြန်နံပါတ်၃ဂိုးစလုံးကတယောက်အနေနဲ့ဒီဖန်တီးပေးတဲ့နှစ်ဂိုးလုံးဟာသူပါဝင်ပတ်သက်ခဲ့တဲ့ဂိုးတွေကြီးပဲနံပါတ်၃ဂိုးစလုံးဆိုရင်သူပေးလိုက်တဲ့လုံးကိုဧရိယာထဲမှာအသိန်းရှိနေတဲ့ ဘယ်လိုပြောမလဲယိုစစ်အီလီချစ်ကတွင်းသွားတာပါဒီညမှာကော့စတဒီတာစီမီကဒီဘယ်လိုပြောမလဲဒီမာကင်ဘိုင်းမှာအားနေမှုကြောင်းဒီတာကော့စကီစီမီစကာဒီအားနေမှုကြောင်းသူဂိုးပေးလိုက်ရတယ်ဒါ60မိနစ်ပေါ့အဲ့ဒီအချိန်မှာလီဗာပူးကဒီမတိုင်မှာလူလဲဖို့အတွက်ဒီဂူဂျူတာရယ်ဖမီနိုရယ်တစ်ဖက်ကဒီရော်ဘဆင်ရယ်ပြီးတော့มาဒီဘယ်လိုပြောမလဲဖီဘီနိုရယ်၄ယောက်ထည့်ပုံ random ဖြစ်နေပြီသူတို့လူလဲဖို့လောက်ခဏဒီ right time မှာပဲသူတို့ဂိုးပေးလိုက်ရတာ ကူပီပီအခြေမှာလီဗာပူးအနေနဲ့ဒီတောက်လျှောက်ကူပြောင်းရဖို့ဂျူပန်နဲ့အခြေမှာပဲတပွဲလုံးတိုင်းတာနဲ့လီဗာပူးကဒီနေ့ပွဲမှာတော်တော်ကို sloppy ဖြစ်တယ်ဗျဘလောက်တိ சொ ဘီဖြစ်လေဆိုရင်တပွဲလုံးတိုင်းပါမှာဂိုးပေါက်ကံသိမှုတစ်ချိန်မှရှိပြီးတော့ဂိုးပေါက်တဲမှုတစ်ခູ່မှမရှိဘူးဒါဟာလီဗာပူးသမိုင်းမှာတော်တော်လေးဆူဆူဝါဝဖြစ်တာပါသူဒီပြေ saras ကိုထုတ်တယ် oriki ကိုထုတ်တယ် final တဲကိုထုတ်တယ် simisquez ကိုထုတ်လိုက်ပင်မဲ့ ဒီရော်ဘင်ဆန်တို့ဒီဖာပီညိုတို့ဖမီနိုတို့ဂျူတာတို့ဝင်လာပါမယ်။လီပါပိုးတိုက်စစ်ကထိထိရောက်ရောက်ကြီးဘာမှမလုပ်နိုင်ခဲ့ဘူး။64မိနစ်မှာအက်တလန်တာကနောက်ထပ်ဒုတိယသွင်းသွားတယ်။ဒီလုံကလေဖာပီဂိုမက်စ်ပေးတာကနေဟိုဘဲအမရှိတဲ့ကစားမကခေါင်းတိုက်ချပေးတာကိုအီဒီယတ်အ태ကိုဝင်လာတဲ့ဒီမာတင်ဒရိုးမော်ဒရိုးကပိတ်ပြီးသွင်းသွားတာ။ဒီနေရာမှာကျွန်တော်လူငယ်ကစားမလေးတွေကဘာကြောင့် ဒီတကယ့်ပွဲကြီးတွေမှာသူတို့အမှားများလဲဆိုတာဒီလိုမတိုင်ခင်မှာဒီဘယ်လိုပြောမလဲအထူးသဖြင့် liverpool ခံစစ်ပိုင်းမှာဒီ Reece Williams ဆိုရင်သူကဒီ marking ကတ်နေတဲ့ခြေထက်က drone ကို marking ကတ်နေတဲ့ခြေထက်ကတကယ်နဲ့ခေါင်းတိုက်တဲ့ခါမှာသူ man သူလူသူလွတ်သွားတယ်လွတ်သွားတဲ့ခါမှာ Matic ကလက်ညှိုးထိုးနေတဲ့ခြေထက်မှာဒီကောင်မရှိတော့ဘူးအဲ့အချိန်မှာ drone ကအပိုင်ပိတ်သွားတာဗျာဆိုတော့ဒီပွဲလုံးတိုက်တာနေကြည့်ရင် liverpool အနေနဲ့ဒီဒါ Jurgen Klopp အသင်းအတွက်တော်တော်ကိုစိုးစိုးဝါးဝါး ဘလောက်ไကင်းနေ၅မိနစ်တာကလာအတွင်းမှာနှစ်ကူကိုမရှိနဲ့ရှုံးတာဟာဒါဘယ်လိုပြောမလဲသူတို့အတွက်ပထမဆုံးချိန် biggest ever defeat ပဲဗျာဒါလီဗာပူးအတွက်တော်တော်ကိုစိုးစိုးဝါဖြစ်သွားတယ်နောက်တစ်ခါကလီဗာပူးအက်တလန်တာအသင်းကလီဗာပူးနေနေသူတို့နေနေ ဒီအင်ကွိုင်းမှာအဲ့လိုမျိုးနှစ်ခိုးပြက်ရှုံးတာပထမပိုင်းမှတည်းရှုံးတာဟာလီဗာပူးက2014တုန်းကရီယယ်မက်ထရစ်ကိုရှုံးထားတဲ့ပထမပုံစံမျိုးပြဒါအဲ့ဒီနောက်ပိုင်းလီဗာပူးဟာဘယ်တော့မှဒီရလတ်မရှိပါအဲ့တုန်းကဆိုရင်ဘရန်ဒန်ရိုဂျာရဲ့လက်ထက်ပေါ့တော့လီဗာပူးအနေနဲ့ဒါဒီဂျာဂယ်ကလော့ကိုင်နေပွဲပေါင်း139ပွဲမှာသူ့အနေနဲ့ဒီပထမဆုံးဂျင်းအမ်ဖီမှာဘယ်လိုပြောမလဲဒီတကိုးထက်ပို့ပြီးတော့ဒီရှုံးနေသွားတာဖြစ်ပါတယ်2005တုန်းကဆိုရင်ဒီဘရန်ဒန်ရိုဂျာရဲ့အသိ nga ဝါဆန်းကို၃-၁နဲ့ရှုံးခဲ့ပူတယ်အဲ့နောက်ပိုင်းမှာလီဗာပူးနေနဲ့ဘယ်တော့မှဒီလိုမျိုးစိုးစိုးဝါမဖြစ်ဘူးဆိုတော့ overworld performance ကကြည်ရင်လီဗာပူးဟာတကယ့်ကိုဖူဝဖြစ်ခဲ့တယ်ကစားပုံလေးတော်တော်လေးစိုးဝါ give လို့ဘာမှ chance create မလုပ်နိုင်ခဲ့တဲ့အတွက်အက်တလန်တာနေနဲ့ရတဲ့အခွင့်အရေး၂ချိန်ကနေအခွင့်အရေးကတော့အက်တလန်တာကဒီ ಗೋ ပေါကန်သွင်းမှု၄ချိန် ಗೋ ပေါတည့်မှု၄နေသူတို့အချမ်းစီရတယ်လီဗာပူးကလုံးဝမရခဲ့ဘူးဆိုတော့ဒီအौစုဒီမှာလီဗာပူးနေနဲ့ဒီဘွဲရှုံးလိုက်တာဟာအौစုကိုသူတို့ leading လုပ်နေရတာကနေဒီဘွဲနိုင်ရင်နောက်တစ်ဆင့်တက် ကြာ gani တို့ pressure ဖြစ်သွားတယ်လက်ကျန်ပွဲရာလီဗာပူးနေနဲ့ IS ကိုလာမယ့်ဒီပွဲမှာကန်ရမယ်မီဂျီလန်ကိုအဝေးကွင်းကန်ရမယ်။ဘာကြောင့်လဲဆိုတော့ IS ကဟိုဘတ်ပွဲမှာတစ်ဖက်ကဒီမီဂျီလန်ကိုတို့သုံး၆၃နဲ့နိုင်လိုက်လို့ဒီအုပ်စုမှာတို့ကလည်းခုနမှတ်အက်틀န်တာကလည်းခုနမှတ်မီဂျီလန်ကတော့ထွက်သွားပြီ။တို့ဒီညမှာလီဗာပူးနေနဲ့အမ်ဖီကွင်းမှာ గ စားတဲ့အခါ IS ကိုထပ်ပြီးအမားခံလို့မရတော့ဘူး။ဘာကြောင့်လဲဆိုတော့ IS တဲ့ပွဲဟာလီဗာပူးတို့တကယ်အရေးပါသွားပြီ။ ဒါလီဗာပူးအနေနဲ့တကယ်ကိုရည်ကြီးတယ်။မအောင်လဲဆိုအက်တလန်တာကဟိုဘက်ဘွဲမှာမေဂျီလန်ကိုသူတို့နိုင်ရုံပဲသူတို့ကဘယ်လိုပြောမလဲဆမ်မတ်ရသွားမယ်။အဲရစ်ကိုလီဗာပူးရှုံးသွားခြင်းကလီဗာပူးအနေနဲ့တော်တော်လေးဒုက္ခရောက်သွားမယ်။ဒါကြောင့်လက်ရှိနေထားရလီဗာပူးအတွက်ဘယ်လိုပြောမလဲတော်တော်ကို danger ဖြစ်သွားတယ်။ဒါပေမဲ့သူတို့ဒီအုပ်စုမှာသူတို့ကနှစ်မှတ်အသာရထားတော့တကယ်ကိုအသာစီးရထားတော့မယ်။ပြောချင်တာကလီဗာပူးအနေနဲ့ထပ်ပြီးတော့မှားလို့မရဘူးဆိုတဲ့အနေထားပါဒါ။ဒီလီဗာပူးအသင်းအတွက်မထင်မှတ်ဘဲနဲ့အင်ကွိုင်းရှိုးဘွဲ追သွားတာပါ။ now pag variolaye manchester city ကတော့အုပ်စုထဲမှာခြေစွမ်းပြနေ inga နောက်ထပ်နိုင်ပွဲရသွားတယ် man city နေနဲ့အမှန်တိုင်းပြောရင် comfortable កစားတော့ပါဘဝလုံးမှာဂိုးသွင်းဝင်အများကြီးရတဲ့ chance လဲ create တွေအများကြီးလုပ်ပေးမယ် manchester city ဒီနေ့ရတဲ့အဓိကပြဿနာကတကူးထပ်ပိုးမတွင်းနိုင်တာပါနောက်၈ဘိုင်မှာ gabriel jesus ကစားပြီးတော့ဒီဂိုးမြူနေတဲ့ farenthores ကိုအောက်ပြီးတော့ rui salin ရဲ့ jesus ရဲ့ဒီမှာဒီ bernardo silva ရဲ့ rui ရဲ့ ekhai gunnugan ရဲ့ foden ကစားတဲ့နောက်တောင်းမှာမှာ 빈지미반디편가စားပြီးတော့루빈 DS နဲ့ဂျွန်စတုန်းနဲ့ဟိုဘက်ကဂျောင်ကဆယ်လို့ပေါ့စီတီဘက်ကအပြောင်းလဲတိလောက်ခဲ့ပြီမြင်စီတီအနေနဲ့တကယ်တမ်းမှာဒီနေဘောမှာပြက်ပြက်သသနိုင်တိနေ။ဒါကြောင့်လေးဆိုသူတို့အသင်းမှာအဓိကဒီကစားမားတွေအများကြီးဒီပါဝင်ခဲ့တဲ့ဒါနေသူတို့အနေနဲ့တလုံးနဲ့တော့ခိုးပဲ twin သွားတာပါ။ဒါမန်ချက်စတာစီတီအတွက်တကယ်ကိုဒီ မကြည့်နဲ့ဆရာပါအထူးသဖြင့်စတီးပိပိတ်သက်တတော်များများဆိုရင်ဒီတဲ့ပူဂိုးရတင့်တဲ့အနေထားမျိုးဘာလို့ဆိုအိုလံပီးယားကော့စ်နေနဲ့တပွဲလုံးမှာမန်စီးတီးကဒီဖီလ်ဆိုတန်တွဲသွားတဲ့ဂိုးတကိုးတွေနေပဲသူတို့ဒီပွဲကိုနိုင်သွားပေမဲ့တပွဲလုံးတိုက်နာကြည့်ရင်မန်ချက်စတာစီတီးဘက်ကတကယ့်ကိုဒီတဲ့ပူဂိုးရတင့်တာပါဒါပေမဲ့မန်စီးရီနေနဲ့ရိုင်းစာလင်ပြီးလိုက်တဲ့လုံးကနေဖူလ်တန်တွဲနေတဲ့အလုံးနောက် ကိုသွင်းクイမသေးကြတာလေပပါရတဲ့ဒါပေမဲ့မန်ချက်စတာစီးတီးကဒီဂရုမှာသူတို့နိုင်ပွဲရတဲ့တကြောင်သူတို့နောက်သိင်ကိုတက်ဖို့တော်တော်လေးကိုအချိန်ကြီးကောင်းသွားတယ်။ဒီအုပ်စုမှာပဲပေါ်တူကလည်းအဝေးကွမှာမာစီကိုနိုင်သွားတယ်။မာစီကထူးထူးဆားပြဒီနှစ်ရဲ့အတီတွင်းမှာသူတို့အနေနဲ့ဥရောပပြန်ပွဲမှာသူစုစုပေါင်းဒီ73ပွဲပေါ့သူနောက်ဆုံး73ပွဲလုံးကိုရှုံးပွဲတွိ့ထားတယ်။ဆိုတော့ဒီအုပ်စုမှာ ဒီဘလုဘမ်လေးမာစီအတင်းကလေးဒီထပ်ပြီးရှုံးသွားတဲ့ခါမှာပေါ်တူဂါတော့ဒီ၄ဘွဲ့မှာ၃ဘွဲ့နိုင်၉မှမန်စီးတီးကစနစ်မှတ်နေနောက်ဆုံးတတ်သွားတယ်ဒါလက်ရှိအနေအထားရာဒီပေါ်တူအနေနဲ့ဒီသူတို့အနေနဲ့နောက်ဆုံးတတ်လို့တော်တော်လေးအခွင့်ရရှိနေသေးပြီမြင်ဒါသူတို့ဘက်ကတတ်ဖို့နည်းနည်းလေးတပွဲလောက်တော့လူသေးတယ်ဒါစီတီကတော့၉မှတ်နဲ့ဒီ၁၂မှတ်ရပြီးတော့ပွဲတိုင်းနိုင်ပြီးနောက်ဆုံးတတ်သွားတယ်ဒါမန်ချက်စတာစီတီပေါ်နောက်အုပ်စုတစ်ခုမှာဒီရေမထရီအတင်းက ဒီတကယ့်ကိုအရေးပါတဲ့အချိန်မှာအင်တာမီလန်ကိုသူတို့အနေနဲ့နှစ်ဂိုးပြတ်နဲ့နိုင်လိုက်တယ်ဒီနေဘောမှာအင်တာမီလန်အသင်းကိုဒီကချုံးပပူပြီးတေချာစွာတဲ့သူကဘိုလုံပြန်ပွဲဥရောပပြန်ပွဲရထိပ်တန်းလိမာရောချန်ပီယံလိမာဘာ100ပွဲအထိကစားထားတယ်ချန်ပီယံလိပွဲ100ကစားထားတဲ့အာထိုရိုဗီဒါရဲ့စတူပစ်ဆီရှင်ကြောင့်ဒီနှစ်ပတ်တနည်းနဲ့ထုတ်လိုက်တယ်ဒီပွဲမဆနိုင်တဲ့ကပေးသက်တွေက အင်္ဂလန်တလူကြီးအန်တိုနီထီလာပြေလို့အလုံးကစိုးရင်ကြရတယ်သင်တဲ့တိုင်းမှာပထမပိုင်းပွဲဆာပြီးတိတ်မကြဘူး26မိနစ်လောက်မှာပဲဒီပနတီပေးခံလိုက်ရတယ် ဒီပထမပိုင်းပထမပိုင်းအစိုးကြီးပေါ့29မိနစ်ပေါ့ sorry 9မိနစ်မှာပဲပနတီပေးရပြီးတော့အတင်းဟာဆက်တွင်းသွားတယ်အဲ့ဒီနောက်ပိုင်းမှာအင်တာမီလန်ဘက်ကဒပွဲလုံးတိုက်တန်းနဲ့ကြီးရင်ခြေစွမ်းပိုင်းရောရီမတ်တက်ကိုမရှိနိုင်ဘူးသူတို့ဘောလုံးလေးတော်တော်လေးကိုရအောင်ခတ်နေခါမိနစ်30ကျော်မှအာထရိုဗီတာဒီသူပနတီရတဲ့နေဆိုပြီးညင်းခုရင်းကနေထုတ်ပယ်ခံလိုက်ရတယ်အဲ့ကနှစ်ဝတစ်နီနဲ့ချက်ချင်းပဲထုတ်ပယ်ခံရပြီးတော့မှပွဲပြီးကန်85နဲ့၅ဒီဒုတိယပိုင်းပေါ့ဒုတိယပိုင်းမှာတင်ဟာကီမီကအိုကိုကုပြံတွင်းလို့ရီမတ်တစ်ကကွန်ဖော်တီပဲနဲ့နိုင်သွားတယ် โซบ่ใบ so, uh, ่บ่มาฮาชช์เตอร์โกดิมูเชงกลาบက်กอเปลี่ยนนัยในเดี๋ยวตัวเจ้าดิโอสุมาโตโตလေးโกอเปียงเลยผิดตัวไปรอดิหนามารีเมตริเนชช์เตอร์กะ ဒီဘလုံမြင် mucha lapaca နောက် sin တက်ဖို့အခြေအနေကောင်းသွားတယ်ဒါပေမဲ့အင်တာနီနဲ့ဂလိုဇယ်မှာရှက်တာနဲ့လင်းရှိအကျိတ်နဲ့ကန်ရောင်းမှာဖြစ်တဲ့ကြောင့်တ रु တတွေလေတော်တော်လေးကို danger ဖြစ်သွားတယ်ဒါကအခု champion league ပွဲစဉ်တွေရဲ့ဒီ group နဲ့အဆုအခြေအနေပေါ့ဆိုတော့ real madrid ရော muchan ရောကတော်တော်လေးအခြေအနေကောင်းသွားတာဖြစ်ပါတယ်ဆိုတော့ champion league ပွဲစဉ်တွေကစားခဲ့တဲ့အခု liverpool ရဲ့ခြေစွမ်းကိုရောဘလုံမြင်လဲ man city ရဲ့ခြေစွမ်း real madrid ရဲ့ခြေစွမ်းဘယ်တင်နေတတ်နိုင်လဲဆိုတော့အခု comment မှာမှတ်ချက်ပေးကြပါလို့ပြောရင်ဒီကနေ့ season ကိုဒီမှာပဲဆုံးသပြစီအားလုံးကိုကျေးဇူးတင်ပါဗျာ